ကိုစိတ်နဲ့ကိုယ့်ကိုဆိုရင်တော့အမှန်တိုင်းဆိုလို့ရှိရင်ကျွန်တော်မလုပ်စေချင်ဘူးဘာလဲဆိုတော့ဗျမ်းပြင်ပန်းတယ်အခုလက်ရှိမင်းသမီးတွေလည်းဟိုလက်ရှိသူတို့လည်းအများကြီးရုန်းကန်နေကြတာသူတို့မှာဒီအနုပညာတကူတွေနဲ့သူတို့ခရီးဝေးတွားရတယ်အဒီဟာတွေအတွက် item အတွက်သူတို့ပြင်ဆင်ရတယ်လောက်ရတယ်အများကြီးပေါ့နော်သူတို့ပေးဆက်ရတာတွေလည်းအများကြီးပေါ့ဒါတော့မှတချို့ကအရန်ပင်ပန်းနေတဲ့အချိန်မှာပေါ့ဟိုပရိသတ်ကိုမနှုတ်ဆက်မိရရှိမယ်အရန်ဟိုမျက်စိတောက်ထောက်ကြီးခံရတဲ့လူတယောက်ဖြစ်သွားတဲ့အချိန်မှာကိုအမှားတစ်ခုဆိုအရန်ထင်ရှားစီအဲ့တော့ကိုအာနေချက်တွေဟိုလူပိုတိစီတာပေါ့အဲ့တော့ညီမလေးကိုစိတ်ပူတယ်လူတယောက်ကအဲ့လိုမကောင်းမြင်တဲ့စိတ်တွေနဲ့ပြောလာကြမှာလေအဲ့လိုစကားတွေကိုကျွန်တော်ကြောက်တယ်အဲ့ဒါပါကျန်တာတော့သူတို့စိတ်ပင်မမှာစိုးတာပါစိတ်နှူတာကအခုလက်ရှိက तू ကအဲ့လိုကြောင်းနေပါတက်တယ်သူចောင်းတက်ပြီးတော့တကယ်ကျမ်းပေါင်းသင်းနေတယ်တွေ့တဲ့အချိန်မှာသူတဖြည်းဖြည်းနဲ့လူကြီးဆန်လာတယ်ပေါ့။အရင်ကသူအရန်ကြောက်တက်တယ်။အခုတော့မှသူအင်တာဗျူးတွေကျွန်တော်ကြည့်ရတယ်။သူကြောက်တယ်လို့ပြောတယ်။ဖြေတာရလည်းအပြင်မှာပြောတဲ့စကားမျိုးတွေမဟုတ်ဘူး။သူမှနည်းနည်းလေးအဲ့လိုပြောတဲ့ပုံစံမကြောက်ဘူး။အဲ့ဒါလေးတော့တွေ့တယ်။ညီမလေးအရန်ကြောက်နေမှလည်းစိုးတယ်။အဆင်မပြေလို့သူပြောတယ်လေ။ဟိုဘယ်လိုမျိုးရုပ်တုကြီးကင်ပြီးတော့ခလုတ်တိုင်းမှာစိုးတယ်ဆိုကျွန်တော်လည်းစိုးနေတယ်။သူကအဲ့လိုအရင်ကြောက်တက်တာအရင်တော့ဆိုကျွန်တော်တို့အဲ့လဲလန်းနေပါအကြောင်းတော့တက်ပြီဆိုကျွန်တော်လိုက်ပို့သူလူတွေကိုဒီလိုကြုတ်မိရှောင်းဘာဖြစ်လို့လဲပေါ့နော်ကျွန်တော်ကြည့်တကယ်တော့တီးလိုက်တဲ့အချိန်မှာသူအိမ်ထဲမှာနေရများတော့သူလူအရင်ကြောက်တာအဲ့ဒါလေးပေါ့သူကြောက်တက်တယ်နောက်ပိုင်းကျတော့ကျွန်တော်တို့အမြဲ close အဲ့လိုလိုက်ပြီးတော့အရင်အနီးကလိုက်မနေတော့ဘူးအဝေးကနေပဲကြည့်နေသူဘလို့လဲပေါ့အချင်းနေတဖြည်းဖြည်းနဲ့တော့သူပြောင်းလဲလာကျွန်တော်ကိုယ်တိုင်လည်းဟိုးအရင်စပြီးရှူတင်ရိုက်ခဲ့တဲ့အချိန်မှာကားမရှိတဲ့အချိန်တော့ကျွန်တော်အထုတ်ကျွန်တော်ထမ်းပြီးကျွန်တော်တက္ကစီနဲ့တယောက်တည်းသွားပြီးရိုက်ခဲ့တာဆိုတော့သူ့ကိုကျွန်တော်တယောက်တည်းလှုပ်ကြည့်ကျင်တယ်အဲ့လိုမျိုးပေါ့အဲ့စိတ်ကလည်းကျွန်တော်လည်းအရင်ကြောက်တတ်တာပဲအဲ့ကြောက်တတ်တဲ့စိတ်ကတဖြည်းဖြည်းနဲ့တယောက်တည်းသွားရင်းလာရင်အခုကျွန်တော်ဇလန်းတွေရိုက်တာလို့မန္တလေးလို့ပါလို့မှဆိုရယ်တယောက်တည်းပဲအဲ့လိုမျိုးကိုထုတ်ကိုထမ်းတယ်ကိုကားကိုမောင်းတယ်အဲ့ကိုလှုပ်ရှားရှားကိုလှုပ်တယ်အဲ့လိုမျိုးပေါ့အဲ့ဒါနဲ့ပဲကျွန်တော်တဖြည်းဖြည်းနဲ့လှုပ်ရဲကရင်လာတာဆိုတော့ဘဝကပြီးရသင်္ကန်းစားပဲကောင်းမှန်တယ်နဲ့ကျွန်တော်တို့လိုက်ပြီးတော့တရားလိုက်ပြီးတော့ညွန်ပြနေမယ်အစားပေါ့ဟုတ်သူကတော့အဲကျွန်တော်ကဟိုအရင်ကအနုပညာအလုပ်ကိုလုပ်ပေါ့နော်ဒါပေမဲ့ तू ကညင်းနေရညင်းတော့အခုကြာလဲ तू တဖြည်းဖြည်းနဲ့တော့စိတ်ရိုင်းလာမလားတော့ဒီအခုလက်ရှိကတော့ तू အဆင်ပြေလို့ပြောကျွန်တော်အများရန် तू အပေါ်တက်ပြီးမှာကျွန်တော်တော့အများရန်ဂိမ်းဆော့နေဆိုညာပိုင်းဆို तू မအိတ်ဘူးမအိတ်တော့ကိုက तू နဲ့တွဲဆော့လို့မရတော့အဲ့ဆိုစောစီအဲ့ဘာညာတက်ပြောတာနင်ဂိမ်းပြီးပွဲရှိတယ်ဘလို့လောက်အောင်ပါညာဆိုပြီးတော့အဲ့ဒါတော့တော့ပြောဖြစ်တယ်အဓိကတော့ဟိုကြောက်စိတ်ဆိုတာတော့ကိုယ့်ကိုယုံကြည်မှုပဲယုံကြည်မှုရှိနေသရွေ့ရတော့ကျွန်တော်ကြောက်မိမှာမဟုတ်ဘူးကျွန်တော်လူကြားတဲ့လမ်းရှောက်အောင်တော့မှကိုယ့်ကိုယ်ဒီနေ့ဝတ်ထားတဲ့အင်းကြီးကိုယုံကြည်မှုမရှိရင်ရှက်ကူးရှက်ကန်ဖြစ်နေသလိုမျိုးပေါ့နော်အဲ့ဒါဟိုအနုပညာအလုပ်လုံးမှမဟုတ်ဘူးကျွန်တော်တို့အပြင်မှာနေသူကသွားလာနေတဲ့လူတွေမှလည်းဟာငါဒီနေ့စပိန်ကြီးတစ်မျိုးဖြစ်နေတယ်ဆိုရင်သူတို့ကိုကိုယုံကြည်မှုမရှိရင်အရာရာလွဲချုံမှုဖြစ်တယ်ခလုတ်တိုက်တာတို့တခုခုပြုတ်ကြတာတို့အဲ့ဒါတွေကဟိုစိတ်ပြာခတ်မှုကယုံကြည်မှုကနေလာတာကိုကိုယုံကြည်မှုမရှိရင်စိတ်ပြာခတ်တယ်စိတ်ပြာခတ်ရင်အလိုလွဲချော်ချော်ဖြစ်တယ်အဲ့တော့ယုံကြည်မှုရှိရင်ရတယ်ပေါ့အဓိကတော့သူအဲ့ဒါတော့ပြောတာအဲသူလုံးမယ်ဆိုရင်တော့တတ်နိုင်ဆုံးတော့ကျွန်တော်တို့ကလုပ်ပေးရမှာပေါ့နော်လုပ်ပေးရမှာပေါ့ဆိုတာကကျွန်တော်တို့သူ့အတွက်စက်တွေရွေးပေးရမယ်သူနဲ့ live ဖတ်တဲ့ဟာမျိုးလေးတွေကျွန်တော်တို့လမ်းကြောင်းပေးရမယ်ပေါ့သူကတော့ဟိုဘယ်လိုပြောမလဲအရင်ကတော့သူဘာမှဖြစ်ပါဘူးသူလှုပ်ရဲမှာပဲလှုပ်နိုင်မှာပါဟုတ်ကဲ့ပါပရိသတ်အားလုံးပေါ့နော်ကျွန်တော်ချစ်တဲ့ပရိသတ်ကောနောက်ပြီးတော့အဖေကိုချစ်တဲ့ပရိသတ်အားလုံးပေါ့ညီမလေးကိုလည်းကျွန်တော်တို့ချစ်တဲ့လူမျိုးအချစ်တွေအားလုံးပုံပေးပါလို့ဘယ်လိုပဲဖြစ်ဖြစ်အမပါရင်လည်းနားလည်းခွင့်လွှတ်ပြီးတော့အားပေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကျေးဇူးပါ